အားလုံးပဲမင်္ဂလာပါအခုပြပေးမှာကြတော့ဂုတ်ချိတ်လက်ဖောင်းပတံကိုပြပေးပါမယ်အဲ့တော့တို့တွေစဆွဲမယ်ဆိုရင်နောက်ချက်ပတံတွေစပြီးတော့ဆွဲပေးပါအဲ့တော့စဆွဲမယ်ဆိုရင်ဂုံမခါဂုံမခါကို16လက်မအစာသင်ပေးထားမယ်ပခုံးမြင့်ကို9လက်မအစာသင်ပေးမယ်ပခုံးနေမှာအောက်ကို6စိတ်ဆင်ပေးမယ်လက်ပင်ပေါက်တီ3လက်မပြီးသူရဲ့6စိတ်နဲ့ဆက်ပေးမယ်ဂုံမခါကိုတဝက်ဝက်သူတဝက်ကနေပြီးတော့မှရှင်ကိုအစက်ချမြင်မတတဲထောက်ပေးမယ်ပခုံး6စိတ်ကနေပြီးတော့မှဂျိုင်းမြင်းလေးဆွဲပေးထားမယ်ဂျိုင်းကို3ပုံအညီများပုံပေးမယ်အောက်ဆုံးမှတ်ကနေရင်းမြင်းဆွဲဒုတိယမှတ်ကနေနောက်ရင်ကျဲမြင်းဆွဲပခုံး6စိတ်ကနေမြင်းမတတဲထောင်းနောက်ရင်ကျဲကို9လက်မှရင်းကို10လက်မှဂျိုင်းကို10လက်မှနောက်ရင်ကျဲနဲ့ရင်းမြင်းနဲ့ကိုပေကွင်းနဲ့ဆက်ခါးနေရာကနေပြီးတော့မှခါးဖြေ9လက်မှဆွဲပေးမယ်ရှင်းတဲ့ခါးနဲ့ကိုဆက်ပေးထားမယ်ရှင်းကွာကိုရင်းမြင်းမှမှတ်မယ်အောက်ကို1လက်မှဆင်းသူတလမဆင်းတဲ့နေရာကနေမြင်ဖြောင်းဆွဲမယ်ခါနေရာကနေဘယ်လီစေညာလီစေကတာဆွဲတတိယနောက်ချံပြီးသူနဲ့ပုံစံတူဆွဲထားမယ်သူကိုနောက်ရင်ကျဲကနေဖြတ်ချမှာဖြစ်တဲ့အတွက်တောက်ထိတ်ကိုနောက်ရင်ကျဲမြေတီမြင်ဖြောင်းဆွဲဘယ်နှစ်စိတ်ညာနှစ်စိတ်ကိုထောက်ကိုပြန်လာစားပြီးမယ်အဲ့တော့အရှိကို2စိတ်အနောက်ကို2စိတ်အဲ့တော့အဲ့ဒီ2စိတ်2စိတ်ကိုမလိုအားထောက်ကိုတိမ်နဲ့ကပ်ပြီးထားမယ်အဲ့တော့ဒီမှာတိမ်နဲ့ကပ်မယ်ပြန်တို့လာပြီးတော့ဆက်ပေးထားမယ်ဟုတ်ပြီနော်အားဆက်ပြီးပြီဆိုရင်မလိုဘဒီနောက်ချမ်းကိုညှက်ချမယ်ဒီလားဆိုဒီကနောက်ချမ်းရမယ်အဲ့တော့နောက်ချင်ရပြီဆိုရင်နောက်ချမ်းနဲ့ပုံစံတူတစ်ခုကိုပြန်ကူပေးထားမယ်အဲ့တော့ကူပြီးသားပုံမှာမလို့ရှည်ချမ်းတောင်းမယ်ဆိုရင်ပခုံးကနေပြီးတော့မှလေးစိမ့်စင်ပြီးရှည်ရင်ကျဲလေးစိမ့်ဝင်ရှည်ချမ်းချိုင်းကိုဝိုက်ပြီးရှင်းကွာမှတ်ပေးထားမယ်ပြီးအောက်ကိုပါဆင်းလဲဆိုရင်ထိတ်စင်ပဲမြေဖြောင်းဆွေခါးနေရာကနေပဲလေးစိမ့်ညာလေးစိမ့်နှိုးထောက်ကိုမလို့ကတလမထောက်ထည့်ပေးထားမယ်ပြီးရင်ချိုင်းတောက်ကို၄စိတ်တောက်အစာသင်ပေးထားမယ်အဲ့တော့ဒီမှာချိုင်းတောက်က၄စိတ်တောက်အဲ့ဒါ၄စိတ်တောက်ပြီးပြီဆိုရင်မလိုကဖြတ်ချမှာကရှင့်ရင်ကျင်းမြင်ရနေဖြတ်ချပြင်မယ်ရှင့်ကျင်မြင်နေဖြတ်ချပြီးတော့မလိုဒီကိုတောက်ကိုလာဆက်မှာကမြင်ဖြောင်းကတောက်ထိတ်ကဒီတိုင်းတက်ပေးထားမယ်ဟုတ်ပြီနော်အဲ့တော့အဲ့တောက်ထိတ်ကိုတက်ပြီးပြီဆိုရင်အပေါ်မှာလေပင်အဖက်ခွေစားလေးဟုတ်ပြီနော်အဲ့တော့အဲ့လက်ပင်အခွေစားလေးကိုမလိုမယူခင်မှာဒါဆိုတာကတတိယအပိုင်တအပိုင်နေပြီးဒီမှာလာမှာကဘယ်လီစိတ်ညာလီစိတ်ကိုလာစားပေးဟုတ်ပြီနော်အဲ့ဒီဘယ်လီစိတ်ညာလီစိတ်ကိုလာစားမယ်စားပေးပြီဆိုရင်ဒီမှာလက်ပင်ပေါက်ကိုမလိုဘလောက်စားပေးထားမလဲဆိုတော့လီခွေစားပေးထားမယ်အဲ့တော့ဒီမှာလီခွေစားပြီးဒီမှာဘာလုပ်မလဲဆိုတော့ပေကွေးနဲ့လာပြီးတော့ဝါပေးထားမယ်ဟုတ်ပြီနော်အားဝပေးထားပြီဆိုရှင်မလို့ဒီမှာအဖက်ကိုယူဖို့အတွက်ကိုဒါဆိုရင်ဒီမှာတော့နော်ဒီတော့ကနေပြီးတော့မှမလို့ကဒီရင်ထိတ်ကနေမှဒီဘက်ကို3လမှာတွားပြီးမှအရောက်ခွဲနဲ့တွားလိုက်မယ်နော်ရင်ထိတ်ကနေမှ3လမှာတွားမယ်ဒါကိုလာဆက်မယ်ဟုတ်ပြီနော်အပေါ်မှာမပြောမစိဒီဟာမထည့်လဲရတယ်ဒါပေမဲ့သူကခိုင်းကျိုးလေးထည့်တာဖြစ်တဲ့အတွက်ဒါကိုပုံဖော်ပြီးတော့ယူမှာတသက်ညှက်ချမှာဟုတ်ပြီနော်ဒါဒီကိုလာမယ်လာပြီးပြီဆိုရင်ဒါဒီအမတို့ကပေးကိုသွားမလဲဆိုတော့သူ့ရဲ့ဒီကိုလာမှာဒီကနေပြီးတော့မှလေပင်ပေါက်ကနေပြီးတော့မှပတ်သွားမှာဟုတ်ပြီနော်အဲ့တော့ပတ်သွားမှာဖြစ်တဲ့အတွက်အမလို့ဒီအတိုင်းသွားမယ်ဒီဟာဒီကိုတယ်မှာရှိမှာဒါကြတော့လေပင်ပေါက်ကဒီကိုလာဖတ်မှာပြောချင်တဲ့သဘောဒီကိုလေပင်လာရှက်မှာဟုတ်ပြီလားနော်ဒီ ola ရှက်ပြီးတော့မှအနောက်ကိုပြန်ပြီးတော့ပတ်မှာဟုတ်ပြီနော်အဲ့တော့အဲ့ပတ်စာကိုကိုကတိုင်မယ်ဆိုရင်ဒီမှာလက်ပင်ဘက်ကတော့ဒီမှာလောလောဆယ်ကဒီနေရပါမယ်ဒီမှာဒီနေရပါမယ်ဟုတ်ပြီနော်အပီပီဆိုရင်ဒီအပေါ်ကိုပြန်တက်ဖို့အတွက်အဖက်တစ်ခါလေးယူရမယ်ဟုတ်ပြီနော်ဒီအပေါ်မှာလို့ပြောချင်တယ်ကလက်ပင်ကိုရှက်ပြန်မှာနော်အဲ့ရှက်မှာဆိုတဲ့အခါကျတော့ဒီကလက်ပင်တစ်ချမ်းပြပါပြီပြီးပြီဆိုမှလို့ကဒီလက်ပင်ကိုအနောက်ကိုရှက်ပြီးတော့အနောက်မှာပေါလီချိတ်တက်လေရတယ်ဒါမှမဟုတ်လို့ရှိရင်ဖဲပြားကျူးကြည့်လို့ကျင်တဲ့ကျူးကြည့်အရှိန်သွားလိုက်နော်ဒီကလုံးမဟုတ်ဘူးပေါလီချိတ်တက်မယ်ဆိုလည်းပေါလီချိတ်သွားအဲ့ဆိုရှင်မတို့တီတီရောက်မယ်တီတီရောက်ပြီဆိုရှင်လက်ပင်ကဒီရဲ့တပတ်ပတ်စာဆိုရင်အဲ့တပတ်ပတ်စာ၄ခွဲရှိမယ်ထားနော်ဒီမှာဒီလိုပတ်တဲ့ဟာ၄ခွဲရှိမယ်အဲ့ဒါက၄ခွဲနောက်ချမ်းက၃ခွဲအဲ့ဆိုရင်ဘာဖြစ်မလဲ၈လမအဲ့တော့ဒီကနေမှမလို့က၈လမတက်ပြီးတော့ထုတ်ပေးမယ်နော်ဒီနေရာ၈လမထပ်ပြီးတော့ထုတ်ပေးပါဟ
အဲ့နော်ဒီဟာရှင်းလာမှထပ်ထုတ်ပေးမယ်အဲ့ဒါဒီအဖက်ကြီးကိုတက်တက်မှလောကနှိမ့်စုနဲ့နှိမ့်ပေးထားမယ်နော်အဲ့တော့လက်ရှိထွက်လာမယ့်အဖက်ကအပိုင်း1ဒါကအပိုင်း2ဒီဘက်ကအပိုင်း3ပုံပိုင်းထွက်သွားမယ်ဒီအဖက်ကြီးကအမှနှိမ့်စုနဲ့နှိမ့်ထားလိုက်မယ်အဲ့တော့ခါနေရာကနေဒီစိတ်ထပ်ပြီးတော့ပို့ပေးမယ်ဟုတ်နော်ဒါလေပင်ကိုဖတ်လိုက်ပတ်လိုက်တာနော်အဖက်ကနာခါတော့ဒီမှာအပိုင်းတင်ဒီဆိုရင်ဒီမှာပါလာမယ်ဆိုတော့နိုးတောက်ကိုတိနေကမ်းမယ်ဆိုင်တောက်ကိုတိနေကမ်းမယ်ပြပြဆုံးမှာမှဒီဖက်ကြီးကိုလာပြီးတော့တိုင်ပေးထားမယ်เนาะအဲ့တော့ဒီဖက်ကိုအမလို့လို့တဲ့ခါကျဒီမှာဒီလိုမျိုးအဖက်တစ်ခွင်းညှော်လာရတယ်เนาะအဲ့တော့အမဒီမှာတန်းလိုက်တာဒီကုနန်တော့ဒီမှာမှဒီတိကိုလာမယ်ဒီတိကိုလာပြီးဒီရဲ့အရှိဦးမှာဘယ်လောက်သွားထားလဲရှစ်လက်မရှိထားတယ်ဟုတ်ပြီเนาะရှစ်လက်မရှိထားဆိုရင်အမလို့ကသူ့ကိုညှန့်တော့ဒီလိုတဲ့ပဲညှန့်လိုက်မယ်ဘာလို့လဲဆိုတော့ပိတ်စားကအဲ့ညမှာတမျိုးစဉ်းစားမှာကပိတ်စားကအမလို့ပါတိအမိတ်သားမဟုတ်ပဲနဲ့ပြောင်းကိုပဲဒီလိုပုံစံခွေမယ်ဆိုတော့ဒီလိုကောက်ကြောင်းလိုက်သွားလိုက်ရတယ်အဲ့လိုမဟုတ်ပဲနဲ့အမလို့ဒီမှာပါတိကိုဒီလိုမျိုးဓမ္မစင်မှာကြည့်လိုက်တော့ပါတိအမိတ်ကိုယူထားလိုက်အမိတ်ကိုယူထားလိုက်ရှင်တော့အဲ့အမိတ်ကိုတစ်ဖြောင်းလုံးယူဆွဲပြီးတော့မှအပေါ်မှာပတ်လိုက်အောင်ပဲအကြိုင်တော့အနေနဲ့များဒီနေရာမှာလာထောင်းနေတယ်နော်ကဲဒါမှပိတ်ထားပုံစံလိုက်မယ်အဲ့တော့ဒီနေရာမှာဘာလုပ်လိုက်မလဲဆိုတော့အယောင်ကွင်းနဲ့ပူလိုက်မယ်ဒီမှာတမ်းမှာလိမ့်စုနဲ့လိုက်မယ်ဆိုရင်တော့လိမ့်လာပိုင်းရှိတော့เนาะဒီဖက်ကြီးပဲပါမယ်။ဒါကကူပြီးပါပြီ။ကူပြီးပြီဆိုတော့မှရှင်ကျန်လေးဖြတ်ချရှင်ကျန်ချန်ကိုဖြတ်ချ။ဟာဗျာ2သုံးရပါမယ်။ပြီးရင်ဒီမှာအဖက်အာထောင်းစားဒီမှာလာပြီးတော့ညချမယ်ဒီရဲ့ပြားလေးကတစ်ခွေပြားလိုလမ်းရပြီအထက်ကြီးနဲ့မလောင်းနော်ခေတ္တဆိုဒီမှာလက်တွေ့ပြားမယ်ဒီမှာနှစ်ဒီမှာဒီလိုလာမယ်နော်အဲ့တော့ရှေ့ချမ်းက1 2 3ကဲဒီမှာမလို့အဖက်သွားမယ်ဆိုရင်ဒီမှာ3ပုံမှာဒီမှာလာပြီးတော့ဒီမှာကုတ်ပေးလိုက်ဟုတ်ပြီလားနော်ဒီမှာကုတ်လိုက်ရင်ဒီမှာဘာလို့လဲလက်ပင်ပေါက်ကူမှာလုပ်ပြီးတော့ဒီမှာဒီလိုလာရှက်တယ်ဒီလိုပုံဖြစ်သွားမှာတော့အာဟိုဘက်ဒီဘက်တစ်ဖက်ရှက်တစ်ဖက်ရှက်နဲ့တက်လိုက်လို့ရှိရင်ဒီမှာအရှက်ကလေးဖြစ်သွားမယ်ဟုတ်ပြီနော်ဒါဆိုမှကုဆွဲပြားလေးအင်ဂျီပုံကဒီပုံစံလေးပါ